ဒီနေ့မှာတော့ကျွန်တော်က The Incredible ရဲ့ဇာတ်ကားအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီဇာတ်ကားရဲ့အစမှာတော့စူပါဟီးရိုးတွေပြောခဲ့ရတဲ့ခေတ်တစ်ခေတ်ကိုမြင်ရမှာပါ။ကျွန်တော်တို့ရဲ့အဓိကဇာတ်ကောင်ဖြစ်တဲ့ Mr. Incredible ကတော့လူတွေကိုခေတ်တည်ရင်ဗီလင်တွေနဲ့တိုက်ခိုက်ရင်သူရဲ့ဘဝကိုပျော်ရွှင်စွာဖြတ်သန်းနေတာပေါ့။ဒါပေမဲ့ကန်ဆိုးတာကသူတို့ကများတိုင်းမှာပျက်စီးဆုံးရှုံးမှုတွေဖြစ်ခဲ့ပါတယ်။ဒါကြောင့်လည်းသူ့ကိုတရားစွဲခံရပြီးဆိုရကစူပါဟီးရိုးတွေအားလုံးကိုတာမန်လူတွေလိုနေထိုင်ဖို့အမိန့်ပေးခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ဘောပါလို့ခေါ်တဲ့တာမန်ရုံးဝန်ထမ်းတစ်ယောက်ဖြစ်ဘဝကိုချိန်မိနေထိုင်ခဲ့ရပါတော့တယ်။သူရဲ့ဇနီး Helen ဒီကောင်ဘဝက Electrical သူနဲ့ကလေးတော်ဖြစ်တဲ့ Violet Dash Jack တို့နဲ့အတူပညာကောင်းတဲ့ဘဝကိုဖြတ်သန်းနေရပါတယ်။ဒါပေမဲ့ဘောကတော့သူရဲ့ဒီကောင်ဖြစ်တဲ့ဘဝကိုမြင်မြင်နိုင်သေးပါဘူး။တရားမှာတော့သူ့အတွက်လှုပ်ရမရှင်တစ်ခုကိုအမြင်မသိအမျိုးသမီးတူကနေလာရောက်ကန်လန်းခဲ့ပါတယ်။အဲ့ဒီခွင်ကိုဘောတယောက်ကအမိယာဆုတ်ခိုင်းပြီးသူမိသားစုလိန်ညာကလှုပ်ဝကျွန်းကိုထွက်ခွာခဲ့ပါတယ်။အဲ့ဒီကျွန်းမှာအယာမဆဲကိုကြီးနဲ့တယောက်တည်းရင်ဆိုင်တိုက်ခဲ့ပြီးတော့ဘောကအောင်ဝက်ခံခဲ့ပါတယ်။ဒီလိုနဲ့ဘောကဟိုးရင်တော့လို့ဆဲရတဲ့တမှုကြီးပြန်ရလာခဲ့ပါတယ်။ဒါပေမဲ့ဇလန်ကဒီမှာမပြီးအောင်နောက်ထပ်မရှင်တစ်ခုကိုတောက်တဲ့အခါမှာတော့သူ့ကိုခေါ်ခဲ့တဲ့အမျိုးသမီးကဗလင်ဖြစ်တဲ့ syndrome အတွက်အလုပ်လုပ်နေတာကိုတွေ့လိုက်ရပါတယ်။ syndrome ကဘာတူလဲဆိုတော့အရင်တော့က Mr. Incredible ရဲ့ပရိသတ်တစ်ယောက်ဖြစ်ခဲ့ပါတယ်။အရင်တော့ကဘောကသူ့ကိုပြစ်ပေးခဲ့တာကြောင့်အခုလက်စားချေဖို့ကြိုးစားနေတာပါ။ဒီလိုနဲ့ဘောတယောက် syndrome ရဲ့ထောင်ချောင်းထဲရောက်သွားပြီးတော့ဖမ်းခံလိုက်ရပါတယ်။ဒီအကြောင်းကိုတီးသွားတဲ့သူ့ရဲ့ဇနီး Helen ကလည်းကလေးတွေကိုအိမ်မှာထားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ကလေးဖြစ်တဲ့ Violet နဲ့ Dash တို့ဟာသူ့ဖေကိုကယ်ဖို့သွားတဲ့အမေနဲ့အတူလိုက်ခဲ့ကြပါတယ်။နောက်ဆုံးမှာတော့သူတို့မိသားစုက syndrome ကိုအတူတူပူးပေါင်းပြီးတိုက်ခိုက်ခဲ့ကြပါတယ်။ဒီဇာတ်ဝင်ကန်းထဲမှာဆိုရင်ကျွန်တော်တို့ကချက်ရဲ့စွမ်းအားကိုတွေ့မြင်အောင်မှာဖြစ်ပါတယ်။ဒီလိုစိတ်ဝင်စားစရာလှုပ်ဝက်စွမ်းအားတွေအများကြီးရှိနေတဲ့ချက်နဲ့အတူ The Incredible 2ကိုဇာတ်လမ်းဆောင်ကြည့်ဖို့ဖိတ်ခေါ်လိုက်ရပါတယ်